နာဂကိုပိုင်အုတ်ချိုခွင့်ရဒေသနိုင်ရုံမြို့နယ်မှာနှစ်စဉ်ပုံမှန်မုတ်တဲ့ယောဂါတမျိုးမျိုးကြောင့်လူတွေသေဆုံးမှုတွေကြုံတွေ့နေရတဲ့အပေါ်မှာနောက်နေ့မှာဘယ်လိုကြိုတင်ကာကွယ်မှုတွေစီမံမလဲဆိုတဲ့မေးခွန်းမေးမြန်းခဲ့ပေမဲ့အဖြေကတော့ဂျင်းနေဆရာမရှိဘူးလို့နိုင်ရုံမြို့နယ်ကိုယ်စားလှယ်ကရောဆိုလိုက်ပါတယ်ဒီသတင်းပြည်စုံကိုတော့အန်ကိုလက်ကတင်ဆက်ထားပါတယ်ခင်ဗျာ အော်တိုဘာလာတရက်နေ့စကိုင်းတိုင်းဒေသကြီးလွတ်တော်ဆက်ချောက်ကျင်းမြောက်ပုံမှန်စည်းဝေး9ရက်မြောက်နေ့မှာကာကွယ်ဆေးထိုးတဲ့ကိစ္စဆေးဝါးဖြစ်တင်ပေးရေးကြောင်းကြမ်းမာရေးနှစ်စဉ်မိုးရသည့်ရောက်တိုင်းဖြစ်နေတဲ့ယောဂအမိအကြောင်းရင်းနဲ့ကြမ်းမတ်ဖို့လိုနေတဲ့ကြမ်းမာရေးဝန်ထမ်းတွေကိစ္စဒေသဦးစီးအဖွဲ့ရဲ့လှုပ်ဆောင်မှုစတာတွေကိုမေးမြန်းခဲ့တာပါမေကွန်းနဲ့ပတ်သ
တင်ပြတဲ့ဟာမှာလည်းပဲဒီသူတို့ရဲ့ဖြေကြားချက်ကဟိုလွဲမနေတဲ့ဟာတွေရှိတဲ့ခါကျတော့သူတို့က60လာမယ့်နှစ်တွေအတွက်သူတို့မှကျူတင်ပြင်ဆင်မှုမရှိဘူးဆိုတာကိုဖွင့်ပြတဲ့သဘောဖြစ်သွားတာလူရဲ့အတက်နဲ့ဆိုင်တဲ့ကိစ္စဖြစ်တဲ့ကြောင့်ကျွန်တော်တို့အပေါ်တစ်ပြင်းအလေးထားပြီးတော့မှဟိုအစိုးရကိုအာဂုတကြီးတင်ပြလိုက်တဲ့သဘောပါဆိုတော့ဒီလူမျိုးလွတ်တော်တစ်ခုမှကျွန်တော်တို့မေးမြန်းတဲ့မေးခွန်းတွေကိုဝန်ကြီးတွေကအလေးမထားတာတော့ဟိုမတင်တော်ဘူးလို့ဆိုလို့မြင်ပါတယ်ဗျလုံးဝကျင်တဲ့အားရမှုမရှိပါဘူးမေးခွန်းနဲ့ပတ်သက်ပြီးစကိုင်းတိုင်းလူမျိုးရေးဝန်ကြီးကတော့ဝန်ထမ်းခံထားမှုစေဝါချတာမှုအပိုင်းကိုတာအချင်းချင်းဖြေကြားသွားတာပါဝန်ထမ်းတွေအားဖြစ်ဆက်တဲ့တော့ဆော့ဖ်ဝဲတွေနိုင်ငံတွေကဒီလိုလူကြီးမှာဆော့ဖ်ဝဲတွေတက်မှာပညာပေးနေတာမျိုးလည်းဒီကမ္ဘာကြီးဖြစ်ပြီးဖန်တိုင်းအမိကိတ်ချက်တွေဆော့ရဲနေချင်ပါဆယ်လေးရေကူလာတော့ဆက်ရှိနေတယ်အတော့ဆက်ရှိဘာသာနဲ့ချော်လာတယ်ပြန်လာစနေတယ်ဝေးတော့စေဝါရဲ့ချော်လို့တိုင်းပြည်စေဝါမှာစေဝါရဲ့ဆက်သူ့ဘောဆော့ဆက်ကမ္ဘာကြီးဖြစ်ပေါက်ပါတာဖြစ်တော့ဒီကြပါလွတ်တော်မှာဒေသခံတွေကိုသာကိုယ်တော်လေးတွေမေးမြန်းရတာကဆိုရတာဝန်ရှိသူတွေရဲ့အာဘော်သောတာကိုလိုချင်တာဖြစ်ပြီးအောက်ခြေအဆင့်ဝန်ထမ်းတွေရေးပေးတဲ့အတိုင်းဖြေကြတာကတော့ရေးပြနေကွဲလွဲသလိုအဆင်မပြေနိုင်ဘူးလို့လည်းကိုယ်တော်လေးတို့ကပြောပါဗျ။ကိုယ်တော်လေးမေးသွားတဲ့မေးခွန်းနဲ့ဝန်ကြီးဖြေသွားတဲ့အဖြေကတော့လိုအပ်ချက်တွေအများကြီးရှိနေတာပေါ့။ကျွန်တော်တို့ကဒီဖြစ်စေချင်တာကပြည်သူကရွေးပြီးတော့တင်လိုက်တဲ့အစိုးရအဖွဲ့တွေရဲ့အာဘော်ကိုလိုချင်တာဒီအောက်ခြေကဒီဝန်ထမ်းတွေရတင်ပြတဲ့အချက်လောက်တန်းလွတ်တော်မှာလာဖြေနေတော့အဆင်မပြေဘူးပေါ့။နာဂဒေတာနိုင်ရွံ့မြို့နယ်မှာပြီးခဲ့တဲ့2016ခုနှစ်ကဝက်သက်ရောဂါကြောင့်42ယောက်2019ခုနှစ်မှာ4ယောက်နဲ့ဒီနှစ်မှာတော့9ယောက်ထိသေဆုံးခဲ့ပါတယ်။ဖြစ်လာရင်ပတ်စုံလိုအပ်ချက်တွေကြောင့်ဆုံးရှုံးနေတာမှုတွေများတဲ့အတွက်နှိမ့်အလိုက်စနစ်ကျတဲ့အစီအမံတွေစီမံဆောင်ရွက်ပေးဖို့လိုလားနေကြတာဖြစ်ပါတယ်။ကျွန်တော်အောင်ကိုလပောင်း